နောက်ဆက်တင်ဆက်သူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့မော်လမြိုင်ကျောင်းမှာခင်းတဲ့တင်မော်တော်တစ်စီးမင်းလောင်သွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။ ERI တိုင်းမော်လမြိုင်ကျောင်းမြို့နယ်မှာဇန်နဝါရီလ10ရက်ညနေပိုင်းကခင်းတဲ့တင်မော်ကလေးတစ်စီးစီးပြင်းနေစဉ်မှာမင်းလောင်မှုဖြစ်ပွားခဲ့တယ်လို့ဒေသခံတွေကသိရပါတယ်။ဘုကလေးမျိုးနယ်ကျင်းကောင်းကြီးကျေးရွာနဲ့မော်လမြိုင်ကျောင်းမြို့နယ်ကိုပြေးဆွဲနေတဲ့မင်းလက်ရောင်ခင်းတဲ့တင်လိုင်းရှင်ရင်ကတော့ရာဇတိုင်းချောင်းအမှတ်နှစ်တရာအနေမှာစီပြင်းနေစဉ်မှာမိလောင်ကျွမ်းခဲ့တာဖြစ်ပါတယ်။မိသက်ရမှာပါဝင်ခဲ့တဲ့မျိုးသားတုံးကတော့ညနေ9နာရီလောက်ကရာဇတိုင်းချောင်းအမှတ်နှစ်တရာနာမှာလိုင်းတင်မောမိလောင်တယ်။သူတို့ပြောတာတော့စီပြင်းရင်ထလာတာလို့ပြောတယ်။တင်မောကတော့အကုန်ကုန်သွားတယ်။လူတွေပါတွေကတော့ထိခိုက်မှုမရှိပါဘူးလို့ဆိုပါတယ်။မင်းလက်ရောင်ခင်းတဲ့တင်ရှင်ရင်ကတော့မိလောင်မှုနဲ့ပတ်သက်ပြီးမော်တော်ယာဉ်မောင်းသူကိုမော်လမြိုင်ကျောင်းရဲစခန်းကပ5မေဆောင်2024ရဲတပ်သားကြီးဦးမေပုံမှာ285နဲ့အရေးယူထားတယ်လို့သိရပါတယ်။ဆက်လက်ပြီးတော့မကွေးတိုက်တော်ထဲမှာရေစာဟောင်းကဓာတ်နဲ့ထိုးလို့အမျိုးသမီးတဦးပွေချင်းပြီးကွယ်လွန်သွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။မကွေးတိုက်တော်ထဲမှာဒီနေ့မိန်းကလေးတဦးဓာတ်နဲ့အထိုးခံရလို့ကွယ်လွန်သွားတယ်လို့ချောင်းဆောင်မြစ်တာလူမှုကွန်ရက်တင်စီကသိရပါတယ်။မိန်းကလေးဟာဒုတိယနှစ်ကိုလိုတဲ့တက်နေတဲ့သူလို့သိရှိရပြီးရေစာဟောင်းကဓာတ်နဲ့ထိုးခဲ့တာကြောင့်ပွေချင်းပြီးကွယ်လွန်ခဲ့တာလို့သိရပေမဲ့တိကျအတည်ပြုနိုင်သေးပါဘူး။ဓာတ်ထုံးမှုဖြစ်တာကြောင့်လူမာတရင်ကိုခွဲယူခဲ့ပေမဲ့ပွဲချင်းပြီးကွယ်လွန်ခဲ့တာကြောင့်ဆစ်ဆစ်မှုဝေးစယုံချင်းရှိခွဲယူကိုပို့ဆောင်ခဲ့တယ်လို့ရောင်စုံမြစ်တာလူမှုကွန်ရက်အသင်းစီကသိရပါတယ်။ဆက်လက်ပြီးတော့အမေရိကန်မှာကား35စီးအတွဲလိုက်ရှင်တိုက်မှုဖြစ်တဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်တောင်ပိုင်းက Interstate 5ရဲ့မြေကိုရီထူထပ်နေတဲ့အဝေးပြေးလမ်းမတစ်ခုမှာကား35စီးအတွဲလိုက်ဆင်တိုက်မှုဖြစ်ပွားခဲ့တာကြောင့်အနည်းဆုံးလူနှစ်ဦးကွယ်လွန်ပြီးတော့ကုန်ဦးထံရရှိခဲ့တယ်လို့ Fox News တင်ထားတာကဖော်ပြပါတယ်။ဒီလိုကွယ်လွန်မှုရှိနေတဲ့ရှင်တိုက်မှုကြီးကတော့လွန်ခဲ့တဲ့စနေနေ့မနက်ဒေသဆန်တော်ချိန်မနက်9နာရီခွဲလောက်မှာ Vega Face ဒေသအနောက်ပိုင်းမှာဖြစ်ပွားခဲ့တာဖြစ်တယ်လို့အဲ့ဒီဒေသရဲ့မိသက်တပ်ဖွဲ့ပြောရေးဆိုခွင့်ရှိသူကဆိုပါတယ်။ကာဝင်ရဲ့အဆိုအရတော့ရှင်တိုက်မှုဖြစ်ပွားတဲ့နေရာကိုသူတို့ရောက်ရှိတဲ့အချိန်မှာတော့မျိုးကုန်းရီကြောင်ဆဲပြီးအကွာကူတော့မမြင်ရတော့နိုင်တဲ့အထိအချိန်မှရှိနေတယ်လို့သိရပါတယ်။ဒီလိုအတွဲလိုက်ရှင်တိုင်းမှာခေးတဲ့တင်ရင်ဆက်ခွန်စီနဲ့ကုန်တင်ကားကြီး၁၈စီးလို့ပေါင်းမကြပြီတော့ရှင်တိုင်းမှာအပြက်စီးတွေတွေ့လိုက်ဟာအမြင်လမ်းပေါ်မှာမိုင်ဝက်လောက်ထိနေရာယူသွားခဲ့တယ်လို့သိရပါတယ်။ရှင်တိုင်းမှာပါဝင်တဲ့သူတွေဟာအော်ဟစ်အကူအညီတောင်းတာတွေပြုလုပ်ခဲ့ကြပြီတော့ကလင်းငယ်တွေငွေယူနေတဲ့အတန်ကိုကြားခဲ့ရတယ်လို့ရှင်တိုင်းမှာအတွင်ပါဝင်တဲ့ရှင်မောင်းသူကလည်းဆိုပါတယ်။ကုန်တင်တွဲကားကြီးမှာတင်ဆောင်လာတဲ့ CNG တန်းဝိတ်ကန်တွေဟာရေတိုင်းမှုကြောင့်ပေါက်ကွဲမှုတွေဖြစ်ပေါ်ခဲ့ပြီးတော့ရေတိုင်းမှုအတွင်ပါဝင်တဲ့ရှင်တွေနဲ့အနည်းနာမှရှိတဲ့သူတွေကိုထိခိုက်ဒဏ်ရာရရှိခဲ့တာကြောင့်အခင်းကိုပထမဆုံးရောက်ရှိတဲ့ကယ်ဆယ်သမားတွေဟာအဲ့ဒီသူတွေကိုဦးစားပေးကယ်ထုတ်မှုတွေလုပ်ခဲ့ရတယ်လို့လည်းမိသက်မှာပြောရေးဆိုခွင့်ရှိသူကဆိုပါတယ်။ဆက်လက်ပြီးတော့မန်စင်မျိုးနယ်စီဦးရွာကိုတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲနဲ့လေးချောင်းနယ်ပုံသုံးလုံးကျဲချတဲ့အတွက်မြန်မာဆောင်အခမ်းအနားထိမှန်ပြီးတော့ထိခိုက်ကွယ်လွန်မှုများနိုင်တဲ့အကြောင်းကိုဖော်ပြပေးပါမယ်။ကချင်ပြည်နယ်မန်စင်မြို့နယ်စေဦးရွာကတိုက်ပွဲဖြစ်ပွားတာမျိုးရှိပဲနဲ့လေးချောင်းနယ်ပုံသုံးလုံးကျဲချတိုက်ခိုက်ခဲ့တာကြောင့်ဒေသခံပြည်သူတွေကပြောဆိုနေကြပါတယ်။ဇန်နဝါရီလ9ရက်နေ့စနေနေ့မိနစ်50မှာတော့မန်စင်မြို့နယ်စေဦးရွာကလေးချောင်းနယ်ပုံသုံးလုံးကျဲချလာခဲ့တဲ့ကြောင့်ဒီမျိုးနယ်ကြီးပါမှာမြန်မာဆောင်အခမ်းအနားရှိပြီးတော့ပြည်သူတွေထိခိုက်ကွယ်လွန်မှုရှိမရှိအတိမပြုနိုင်သေးကြောင်းသိရပါတယ်။ကချင်နယ်ရှမ်းမြောက်ဒေသအဆက်မှရှိတဲ့စီအူကြီးပါဘူးဒီနေ့မနက်10နာရီမိနစ်50လောက်ကလေရင်နဲ့ပုံတော်လုံးကျေချတယ်ထိခိုက်မှုအခြေအနေကတော့မသိရသေးဘူးအဲ့ဒီရွာမှာဘာလက်နက်ကင်မှမရှိဘူးမင်းလာဆောင်ရှိတယ်လို့တော့သိရတယ်လို့ဒေသခံပြည်သူတို့ကဆိုပါတယ်ဒီနေ့မှာတော့တောင်ကြီးပတ်စပို့ရောမှာဝန်ထမ်းတွေက passport လုံတဲ့သူတွေကိုချင်းချောင်းငွေတောင်းတဲ့အကြောင်းကိုဖော်ပြပေးပါမယ်ရှမ်းပြည်နယ်တောင်ကြီးမြို့တောင်ကြီးတက်ချင်းလေးလမ်းမကြီးပေါ်ကနိုင်ငံကူးလက်မှတ်ထုတ်ပေးရော passport ရောမှာဝန်ထမ်းတွေကချင်းချောင်းငွေတောင်းခံနေတယ်လို့ passport ကိုယ်တိုင်လုပ်ခဲ့တဲ့သူတွေကဆိုပါတယ်ဒီဇင်ဘာလ28ရက်မနက်ပိုင်းမှာ passport ပြုလို့သူ9ဦးကိုတော့ရောဝန်ထမ်း6ဦးကတအုပ်ကိုငွေကျပ်3သိန်းနှုန်းနဲ့တောင်းခံခဲ့တာပါ passport ပြုလို့သူတအုပ်ကတော့ဂိတ်ဆောက်2ယောက်က3သိန်းအရင်တောင်းတဲ့ယောက်ျားတစ်ယောက်မိန်းကလေးတစ်ယောက်သူတို့ကိုပေးမှအထင်ဝင်ရမယ်လို့ပြောတာသူတို့ကဝန်ထမ်းကြီးတဲ့ကျန်တဲ့အရွယ်ဝင်၄ယောက်ကလည်းသူတို့ကရဲတွေပွဲစားပပျောက်ဖို့လုပ်နေတာအခုကရုံးကတောင်းတာပွဲစားမဟုတ်ဘူးပေးလိုက်ပါဆိုပြီးပြောပါတယ်လာတဲ့သူတွေအကုန်လုံးပေးခဲ့လိုက်ရတယ်လို့ဆိုပါတယ် passport ပြုလုပ်တဲ့သူတွေဟာရုံးတဲဝင်ပြီးတော့မင်းမြန်ခွင့်တောင်းခဲ့ပြီးမြဲရုံးတဲကိုဝင်လို့မရအောင်တကားကိုပိတ်ထားပြီးတော့သုံးသိန်းစီပေးမှဝင်ခွင့်ပေးမှဖြစ်တဲ့အကြောင်းတောင်းခဲ့တယ်လို့ဆိုပါတယ်passport ရောအနေနဲ့အောက်တိုဘာ28ရက်ကနေနိုဘာ6ရက်အထိတုံကင်ထုတ်ပေးခဲ့ပြီးအဲ့ဒီနောက်ပိုင်းမှာတော့ပွဲစားကပဲတစင်လုပ်ပေးနေရတယ်လို့ဆိုပါရစေ
အခုပတ်စံတောင်းတဲ့လူတွေကပွဲစားလာပါလားသူတို့ယုံကပဲအသိဆုံးဖြစ်မှာပေါ့ပွဲစားရဆိုရင်လည်းသူတို့ခွင့်ပြုလို့လုပ်ရတာပေါ့ဝန်ထမ်းတွေပွဲစားချင်းချင်းမျှစားကြတာပေါ့ပွဲစားမဟုတ်ဘူးတကယ်ဝန်ထမ်းဆိုရင်လည်းသူတို့လက်စားတာပေါ့သူတို့ခွင့်ပြုလို့လုပ်ရတာရှင်းနေတာပါပဲလို့၎င်းကဆိုပါတယ်ဒါအပြင်ယုံဝန်ထမ်းတွေအနေနဲ့အော်တိုဘာလနောက်ဆုံးပတ်ကလေးကတုံ့ပြန်ယူထားတဲ့သူတွေကိုလည်းအချိန်ဆွဲနေတာကြောင့်ဒီစပါ28ရက်ထိ passport မရသေးတဲ့သူတွေရှိတယ်လို့စုံစမ်းသိရပါတယ်တောင်ကြီး passport ယုံမှာပွဲစားတွေပပျောက်စီဖို့ရွေးချက်နဲ့တုံ့ပြန်တွေ3လကြာတခါချပေးခဲ့ပေမဲ့လည်းအမှန်တကယ်ပပျောက်တာမျိုးမရှိတဲ့အပြင်ယုံဝန်ထမ်းနဲ့ပွဲစားပူးပေါင်းပြီးတော့လက်စားနေတာကြောင့်ငွေချင်းမတက်နိုင်တဲ့သူတွေအတွက်ကတော့ passport လုပ်ဖို့အခက်အခဲရှိနေတယ်လို့ဆိုပါတယ်ရှင်ဆက်လက်ပြီးတော့ဟာခါမြို့မှာရှိတဲ့ပုဂ္ဂိကဗန်ဒီမှာငွေကြေးပြက်လက်နေတဲ့အကြောင်းကိုပြောပြပေးပါမယ်။ချင်းပြည်နယ်ဟာခါမြို့ပေါ်မှာရှိတဲ့ပုဂ္ဂိကဗန်ဒီမှာဒီဇင်ဘာလနောက်ဆုံးဘက်ကစလို့ငွေကြေးပြက်လက်နေတယ်လို့ဒေသခံတွေထံကသိရပါဗျ။ဒီဇင်ဘာလဆန်ပိုင်းကစပြီးတော့ပုဂ္ဂိကဗန်ဒီမှာငွေကြေးအကန့်အသတ်နဲ့သာထုတ်ယူလို့ရနေတာကြောင့်မြို့ပေါ်ကဒုတိယမကပဲနဲ့ကြီးရဘက်ကပြည်သူတွေနဲ့အခက်တွေ့နေတယ်လို့သိရပါဗျ။ဒီလဒုတိယပတ်လောက်ကစပြီးတော့ကမ်ဘောဇဘန် ARA ဘန်နဲ့ CB ဘန်တွေကနေအကန့်အသတ်နဲ့ပဲပတ်စံထုတ်ပြီးတော့တာလူတဦးကိုတစ်ပတ်မှာ2သိန်းကနေ3သိန်းကြားပဲထုတ်လို့ရတယ်အခုတလောကခရစ်စမတ်ကာလဆိုတော့ပြပရောက်တဲ့အမျိုးတွေကပတ်စံပွင့်နေလူတလောက်ထုတ်လို့မရတဲ့အခါကျတော့တတော်ကိုအခက်တွေ့တယ်ဒီလိုမျိုးလုံးဝထုတ်လို့မရတော့တာကတော့ခရစ်စမတ်အလွန်ဒီဘက်ကစတာလို့ဒေတာကန်အွန်လိုင်းဆေးရောင်းသူကဆိုပါတယ်မြမစီပွားရေးဘဏ်မှာတော့ငွေကြေးပြက်လက်မှုမရှိကြောင်းလည်းသိရပါဗျ။အခုတလောပင်စင်ထုတ်တဲ့သူတွေရှိတယ်လို့ငွေလန်းတွေလည်းလားစာပုံမှန်ထုတ်နိုင်ကြတယ်။ပြပကနေပို့တဲ့ပတ်စံအကြောင်းကတော့သိချမသိဘူးလို့ရုံးဝန်ထမ်းတွေနှိစက်သူကဆိုပါတယ်။အခါမြို့ပေါ်မှာရှိတဲ့ပုဂ္ဂလိကဘဏ်တွေမှာဘယ်တော့ပတ်စံပြန်ရမှာကိုမသိရှိနိုင်သေးတဲ့အခြေအနေဖြစ်နေပြီးတော့တချို့ငွေလွှဲလုပ်ငန်းလုပ်ကိုင်သူတွေထံကနေငွေလွှဲဝယ်ထုတ်ပြုလို့ရမှာအခအကျင့်တွေပို့တောင်းတာတွေရှိနေတယ်လို့သိရပါဗျ။အခြေလာတွေကတော့အကန့်အသတ်မရှိပဲငွေထုတ်နိုင်ခဲ့ပြီးမြပြီးခဲ့တဲ့နိုဘာလာစပြီးတော့ငွေသားကိုအကန့်အသတ်နဲ့သာထုတ်ပေးခဲ့ကြောင်းသိရပါတယ်ရှင်။အဒီနေ့မှာတော့ရှန်ကုန်မှာလျှက်စစ်မီပြတ်တောင်းတဲ့အပေါ်ဝေဖန်မှုတွေညစ်တက်နေတဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။တအားလိုက်နေသူပြင်ထင်းသိဖို့အတွက်ရှန်ကုန်မှာလျှက်စစ်မီထပ်မံရှားကြီးပြတ်တောင်းမယ်ဆိုတဲ့ကြေညာချက်ပေါ်လူမှုရဲ့ဝေဖန်မှုတွေကညစ်တက်နေပါတယ်။ဂျန်လာကန်လော့တဘာဝတန်ွေပိုင်လိုက်ထင်းသိမ့်ပြည်ပြမှုအတွက်ကျေရကဲလောတဘာဝတံခွေပိုင်လိုက်ထိမ့်သိမ့်ပြုပြင်မှုအတွက်တအားထုတ်လုပ်ပုံလုံးနိုင်မှုတရားအန်ဗီရှင်းချရမှာဖြစ်ပြီးဒီဇင်ဘာ26ရက်ကနေဇန်နဝါရီလ2ရက်နေ့ထိရန်ကုန်ကမြို့နယ်တချို့မှာတရားစင်မီယာကြီးပြတ်တောင်းမယ်လို့ရန်ကုန်တရားစစ်တအားပေးကော်ပိုရေးရှင်းကကြေညာပါတယ်ရန်ကုန်ရဲ့တရားစစ်တအားပေးဝင်မှုကလည်း၄နိုင်နဲ့ကြမီးပေးဝင်မယ်စနစ်ဖြစ်ပေမဲ့မီးပြတဲ့အချိန်မှန်တဲ့အတွက်မီးပြချိန်တွေပုံများနေတာဖြစ်ပါတယ်အခုလိုထပ်မံပြီးမီးပြမဲ့ကြေညာချက်ပေါ်အခက်အခဲတွေနဲ့ကုန်ကျစရိတ်တွေပုံများလာနိုင်တယ်လို့ရှင်းမျိုးကံကြောင့်ပါဆိုပါရဲအခုလိုမျိုးတွေပြက်လာတော့ကကွန်ကြားဆဲတွေကလည်းပုံများလာတာပေါ့လူတွေပုံပြင်မဲ့နဲ့မျိုးလဲကုန်နေပြီးတော့အခုလိုအချိန်မှာကခက်ခဲတာပေါ့ဒီလိုစီတွေကလည်းတန်းစီနေတာဝဲဖို့ကမစ္ဆတ်လို့ဖို့ဆိုရင်တော့လူတွေကူကူနဲ့ဝင်ရတဲ့အချိန်ဒီမှာရှိနေတာမျိုးတွေပြက်တော့ကလေးတွေအတွက်ထမင်းနိုင်ထရတာတော့ခက်ခဲတယ်မျိုးရတဲ့အပြစ်မှဝဲကျွေးရတော့လည်းပတ်စံကပုံကုန်တာပေါ့အသေးစားနဲ့အနှက်စားတို့တော့တစ်ပိုင်းတစ်နိုင်လုပ်ရတဲ့အနေနဲ့ကလည်းတရားစင်မီကိုအားထားပြီးတော့လောက်ကင်နေရတာဖြစ်လို့တရားစင်မီထက်ပြက်မှာဆိုရင်ပြန်လာနေကြပါတယ်။ထောက်ပေါ်မှုတွေမှာလျှက်စင်မီကိုအားကိုးပြီးတော့လုပ်ကင်နေရပေမဲ့မိဆက်အတွက်ဆက်သုံးစီခွင့်များတဲ့အခက်အခဲကလည်းရှိနေတယ်လို့လုပ်ငန်းမှာထိခိုက်မျက်နှာမှုတွေရှိတယ်လို့ဒီပိုင်းတိုင်းစားသောက်ကုန်လုပ်ငန်းရှင်တယောက်ကဆိုပါတယ်။ production တွေမနိုင်တော့ဘူးမိက24နေတိုင်းတော့မရနိုင်ဘူးဆိုရင်ကျွန်တော်တို့ကတော့ဒုက္ခရောက်မယ်ပေါ့။ပေါ်လာရင်လည်းနောက်ဆုံးကုန်တာမျိုးတွေရှိတယ်စီမံခန့်ခွဲမှုကိုကိုယ်ပါတာကိုပဲချလိုက်တဲ့ရိုးရိုးမင်းနဲ့ထုံးလို့ရအောင်လေ့ကျင့်ကြတယ်။ second option တစ်ခုကိုအမားတို့စဉ်းစားရတာပေါ့။အခုဟာကမင်းဆက်နဲ့ရိုင်းရင်တောင်မင်းဆက်အတွက်စီကားမရှိဘူးအဲ့လိုမျိုးတွေပေါ့လို့ဆိုပါရက်။တအားတိုင်းနဲ့ပြုပြင်ဖို့တအားထုံးလို့မလျှော့ချတာမျိုးကပုံမှန်အချိန်ဒီမှာဖြစ်နိုင်ပေမဲ့အခုခက်မှာတော့တရင်ပံကံမှုရှိမရှိမသိကြဘူးလို့လျှက်စစ်ကြွမ်းကျင် engineer တယောက်ကသုံးသပ်ပြောကြပါရက်။ဒီတရေကအမှန်ဆိုရင်တော့ဖြစ်နေဖြစ်ထရှိတဲ့ကိစ္စမျိုးပါတခါတလေပိုက်လိုက်နေရင်းပေါ်ပြင်လို့လို့တဲ့အခါမျိုးမှာဒီလိုပဲရှက်တောင်းလို့ပြီးပြရလေရှိတယ်။အဲ့ဒီအတွက်တအားထုံးလို့မျိုးရောသွားတာမျိုးဖြစ်တယ်။တခုပဲသူတို့ကိုအယုံကြည်မရှိတော့အဲ့ဒီတရေမှန်မှန်ကိုတော့အတိအကျမပြောနိုင်ဘူး။ဘယ်နေရာတွေကိုဘလောက်ပြက်မယ်ဆိုတာတအားမပြောနိုင်ဘူး။အခုကသူတို့ကမိဖက်ချင်တို့ပြက်နေတာမျိုးပါ။ဘလောက်ထိပြက်မယ်ဆိုတာမသိကြဘူး။ဒါပေမဲ့တမျိုးလုံးကြီးပါမပြက်ပါဘူးလို့ဆိုပါရစေ။
လိုင်းငံလုံးအနေထားအရာရင်းစင်မီပြန်ပြီးပေးနိုင်မှုကအရင်ချိန်တုန်းကတည်းထောက်ဝံလီပါရောချလာတာဖြစ်ပြီး2020ပြည်နှစ်မှာတနင်္ဂနွေနေ့ရက်စင်မီရရှိမှုအခြေအနေက60ရာခိုင်နှုန်းထိလွှမ်းခြုံနိုင်ခဲ့ပြီးအခုနှစ်ထောင်20တုန်းကလည်းနောက်ပိုင်းမှာတော့36ရာခိုင်နှုန်းပဲရှိတယ်လို့သိရပါတယ်ရှင့် စနေပြည်တော်ပစံတော်မှာကွန်တိန်နာကားပရိတ်ပေါက်ပြီးတော့ရင်ချစီစင်တိုက်တဲ့အကြောင်းကိုပေါ်ပြပေးပါမယ်။ရှမ်းကုန်းစွန်းတော်မြို့နယ်မဟာဗန်နုလာလမ်းနယ်ဘုံမြတ်ထွန်းလမ်းတော့မြေပွိုင်အနီးမှာဒီဇင်ဘာလ26ရက်ကကွန်တိန်နာကားတစ်စီးပရိတ်ပေါက်ပြီးတော့လမ်းမပါရှိနေတဲ့ရင်ချစီးကိုစင်တိုက်ခဲ့တယ်လို့ဒေသခံတွေကသိရပါတယ်။ ကွန်တိန်နာကားတစ်စီးပရိတ်ပေါက်ပြီးတော့လမ်းမပါရှိနေတဲ့ရင်ချစီးကိုစင်တိုက်ခဲ့တယ်လို့ဒေသခံတွေကသိရပါတယ်။မင်းညာ၃နာရီမိနစ်26ဗာမဟာဗန်နုလာတရားဘော်ကနေဆင်လာတဲ့ကွန်တိန်နာကားကတော့ပရိတ်ပေါက်ပြီးဆင်းလာတဲ့အချိန်နဲ့လမ်းမပါရထားတဲ့ကားတွေနဲ့လမ်းပေါ်သွားလာနေတဲ့ကားတွေအပါဝင်အားလုံးမှာကားချောက်စီးကိုစင်တိုက်မိခဲ့တာလို့သိရပါတယ်။မြင်မြင်တွေ့ရှိသူတဦးကတော့ကွန်တိန်နာက
ဆောင်ပေးသွားတယ်လို့မျိုးကန်တွေကဆိုပါတယ်ရှင်။